ตุ๊ดเนี่ยตะแกงเจ๊เนี่ยสออะไรหมูยกเตียจิผิดตัวสอโกแล้วตะแกงไม่ติดอูอะหลู Facebook มาตัดละได้อาคาจ้ะมาอะหลูမျိုးดิตุ่ยดาบ่เนาะตุ่ยတော့ฉิมาอูอะหลูฟอฟอนเนาะสับป่าได้เนี่ยลงอ้าไปอ่ะบ่เนาะโหตรุ่นเลยตรุ่นอาจารย์ไกษาครูชิโลดิโลမျိုးดิตุ่ยดาขึ้นมาบ่ไอ้တော့ต้นเสร็จเลยเปียโหสุสุเลยอะเปียนี่ไปถั่วฉินละเปียตั้วฉินเลยตั้วฉินละอะหลูอะม้าก็บอกบ่เนาะอะม้าก็อุตุตั้วจ้ะมั้ยสุบิแล้วอะหมูอ้าไปบ่าได้ตุริยะก็แลอะหลูเว้ยตุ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 ้ย
sik ma kaung yan phit de ai ma tu de chama hai hou lu la paw no hu tam hi sa sik so sik kaung lu ai lu mi lu ri ba tin de no sik so sik kaung ma hou de de kai phit twa de phit de twa ai sia ma phit la de lo ko nya ma le lu phit ni daw paw no hu main clay ja daw le main clay ba ka chin le da hu ဒါတော်လေးပေါ့เนาะဒါပြီးတော့တတိုင်းတိပီတိအနုပညာရှင်ဖြစ်တော့ဘူးလို့ဆိုတာလည်းဖြစ်ပါလေဟုတ်ကဲ့ပါဒီကနေ့ကနေတော့မော်ခံဒီစကားလေးနဲ့တခြားတွေကဘယ်လိုမျိုးလဲခါလက်ဆောင်ကိုနည်းရတယ်ပြောစမ်းချင်တယ်ကိုယ်စိတ်တွေကစိတ်ရင်းမှန်နေတယ်ကျွန်တော်ဒီရုပ်ရှင်စကားလည်းခံဒီစကားလက်ထောက်လေးစကားအမပါရင်လည်းဆဲခါမှာကြောက်တယ်သူပြိတ္တကိုပြိတ္တတွေနဲ့ဆဲခါမှာကြောက်တယ်အဲ့တော့ဥစားကဘာမှတော့တိတ်မပြောချင်ဘူးအရာရာတည်းကဟိုဟာကိုယ့်ရဲ့နှလုံးသားနောက်ကိုပဲကိုလိုက်တာအကောင်ဆုံးပဲသူဆက်တူဆိုလည်းအဲ့လိုပဲကိုယ့်စိတ်ထဲမှာဖြစ်ချင်တယ်ကိုယ့်ရဲ့နှလုံးသားရဲ့ခိုင်းနေတဲ့အတိုင်းသူဆက်တူဆိုလည်းလိုက်တဲ့အတွက်တို့နှစ်ယောက်လုံးလည်းအဲ့လိုပဲပြောချင်တယ်ကိုယ့်နှလုံးသားနောက်ကိုပဲကိုလိုက်ပါဆက်လက်ပြီးတော့တို့ကိစ္စတိုင်းကဟိုဘယ်သူမှဘာမှမသိရတဲ့အတွက်ပေါ့နော်အရင်ကြီးသူများကိုပြောလို့မရပါဘူးဟုတ်ဟုတ်ကဲ့ပါကျေးဇူးပါကျေးဇူးပါဟုတ်